VOA to Asia ဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာအချိန်ချင်းပြန်သုံးနိုင်တဲ့အထည်လေးလုပ်ငန်းဟောင်ကောင်မှာစတင်တော့မယ့်အကြောင်းနဲ့တရုတ်ပကြီသမားတဦးရဲ့လက်ရာကိုဒေါ်လာ65သန်းကျော်ပေးပြီးလေးလံဆွဲသွားတဲ့အကြောင်း Shriler Organ ရဲ့သတင်းလွှာကိုကိုကျော်အောင်လွင်ကတင်ပြပေးပါမယ်။တဘာဝပဝင်းကျင်ထိခိုက်မှုတွေနဲ့စွန့်ပစ်ပစ္စည်းတွေအဆမတန်များပြားနေတဲ့ပြဿနာကတရုတ်နိုင်ငံမှာတော်တော်ကြီးမားနေတဲ့ကိစ္စပါ။ဒီပြဿနာကိုတစ်ဖက်လမ်းကနေပြီးတော့ဖြေရှင်းပေးဖို့ကြိုးစားမှုတစ်ရက်ကတော့ Fashion လောကမှာရှိလာနေပါလေ။ Recycling Textile လို့ခေါ်တဲ့အချင်းချင်းပြန်သုံးနိုင်တဲ့ထယ်လေးဆဲုံတစ်ခုဟောင်ကောင်မှာအခုလအတွင်းစတင်လည်ပတ်ပါတော့မယ်။အခုဖြစ်လာတဲ့လမ်းကြောင်းကအဝတ်အထည်ဝယ်ယူသုံးစွဲသူတွေအတွက်ရွေးချယ်စရာတွေအများကြီးရှိလာပါလိမ့်မယ်။နှစ်အတော်ကြာကြာဒီလမ်းကြောင်းကိုသုံးစွဲလာခဲ့ပြီးနောက်ပိုင်းလူတွေပြန်ပြောကြမှာကတော့တော်လောက်ပါပြီ။ငါတို့စီမံဝတ်ဆရာအဝတ်ထည်တွေကလူလာတဲ့တောင်ပိုနေပါလားဆိုတာပါပဲလေ။ဟောင်ကောင်ကျွန်းတစ်ခုထဲမှာကိုပဲတရက်ကိုစွန့်ပစ်အဝတ်ထည်တန်ချိန်ပေါင်း343နံကိုဖို့မြေအတွက်အသုံးပြုဖို့စွန့်ပစ်နေတာပါ။တရုတ်ပြည်မကြီးကလည်းစွန့်ပစ်အဝတ်ထည်တွေအပါအဝင်အမိုက်တင်ပို့မှုတွေကိုမကြခင်တော့ကပဲပိတ်ပင်ခဲ့ပါတယ်။အဲဒါကြောင့်ဟောင်ကောင်ဟာအမိုက်စွန့်ပစ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော်တော်ခေါင်းခဲနေရတာပါ။အခုအစ်စ်ဖန်တီးထားတဲ့ recycling textile အထည်လိုက်ထုတ်လုပ်တဲ့ဆက်ကိုဟောင်ကောင်အထည်လိုက်နဲ့အဝတ်စားဆိုင်ရာသုတေသနအဖွဲ့ကတီထွင်ထားတာပါ။အဝတ်ထည်ဟောင်းတွေကိုပို့သက်အမျိုးအစားခွဲပြီးတော့ချင်းမြင့်အစ်စ်အဖြစ်ပြန်ထုတ်လုပ်ပေးတာကြောင့်စွန့်ပစ်အဝတ်ထည်ပမာဏကတရက်ကို3နံထိရော့ကျသွားမှာပါ။fashion လောကသားတွေအတွင်းမှာလည်းအချိန်ချင်းပြန်သုံးလို့ရတဲ့ recycle ဝတ်တွေကိုတကုံတူဝတ်ဆင်ရေးလှုပ်ရှားမှုတွေတည်တည်တာတာရှိလာနေပါတယ်။အခုခေတ်မှာကအဝတ်ထည်တွေကဈေးသိပ်ပေါ်တာကြောင့်လူတွေကသူတို့အဝတ်စားတွေကိုတော်ယုံတန်ယုံသုံးမိတာနဲ့လွယ်လွယ်ပဲလွှင့်ပစ်လိုက်ကြပါတယ်။ကျမတို့ fashion clinic ကတော့ကို့မှာရှိတဲ့အဝတ်အစားကိုတန်ဖိုးထားပြီးတော့ဝတ်ဆင်လာအောင်အားပေးပါတယ်။ကဘာကပေးတဲ့အရင်မြင်းဆိုတာကအတိုင်းအတာနဲ့ရှိတယ်ဆိုတာကိုသိအောင်လည်းရှင်းပြပါတယ်။ပြီးခဲ့တဲ့စက်တင်ဘာလဇာမိုင်းလုံးကအာရှမှာအကြီးမားဆုံးကျင်းပခဲ့တဲ့ရေရှည်ခံမဲ့ fashion ဆိုင်ရာအခမ်းအနားကို၂ရက်ကြာပြုလုပ်ခဲ့ပါတယ်။အဲ့ဒီ fashion ထိပ်သီးဆွေးနွေးပွဲနဲ့ fashion ပြပွဲဟာဟောင်ကောင်အစိုးရရဲ့အထောက်ပံ့နဲ့ကျင်းပခဲ့တာဖြစ်ပါတယ်။တရုတ်ပကြီသမားဇော်ဝူခီရဲ့ drum set စီစေးပကြီကားတစ်ချက်ကို American dollar 65သန်းကျော်ပေးပြီးတော့ဟောင်ကောင်က Sotheby လေလံပွဲမှာဝယ်ယူသွားခဲ့ပါတယ်။ I believe that establishes a new world record ခုလိုဈေးကောင်းပေးပြီးလေးလံဆွဲသွားတာကဇာဝကီအတွက်ကမ္ဘာစံရင်သည်တင်လိုက်ရုံနဲ့မကပါဘူးအာရှအနုပညာသည်တူရဲ့စီစဲလက်ရာအနေနဲ့လည်းကမ္ဘာစံရင်သည်ချိုးလိုက်တာပါဟောင်ကောင်အနုပညာလေးလံရုံနဲ့မှာဒီလောက်ဈေးကြီးပေးပြီးလေးလံဆွဲခဲ့တာမျိုးမရှိသေးပါဘူးအခုတော့ဇာဝကီရဲ့လက်ရာကတမိုင်းဝင်သွားပါပြီဇာဝကီရဲ့အရှေ33ပေအမြင့်9ပေရှိတဲ့အဲ့ဒီပကြီကားကိုထိုင်ဝမ်စီးပွားရေးသမားချန်ကျူတန်းကဒေါ်လာ 2.3 သန်းပေးပြီးတော့2005ခုနှစ်တုန်းကဝယ်ယူခဲ့တာပါအခုလေလံပွဲမှာရောင်းလိုက်ရတဲ့ဈေးကတော့သူ့အတွက်28ဆအမြတ်ရသွားပါတယ်။အခုလိုဈေးအမြင့်ဆုံးပေးပြီးတော့လေလံဆွဲသွားခဲ့တဲ့သူကဘယ်သူလဲဆိုတာကိုဆော့သဘီလေလံယုံကထုတ်မပြောပါဘူး။ပြီးခဲ့တဲ့တနင်္ဂနွေနေ့ကကျင်းပခဲ့တဲ့လေလံပွဲအတွင်းတယ်လီဖုန်းကနေတဆင့်ဈေးအမြင့်ဆုံးပေးပြီးတော့ဝယ်ယူသွားခဲ့တာလို့ဆိုပါတယ်။အမှုပညာရှင်ဇော်ဝူကီဟာ2013ခုနှစ်ကကွယ်လွန်သွားခဲ့ပြီးသူကပြင်သစ်နိုင်ငံမှာအနေများခဲ့သူဖြစ်ပါတယ်။